မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင် MIC ကလုံခြုံရေးပြုထားတဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေမှာအသုံးပြုဖို့အတွက်အခွန်လွတ်တင်သွင်းနေတဲ့ရင်းနှီးမြှုပ်နှံမှုကုန်ပစ္စည်းတွေရဲ့ပမာဏဟာဒေါ်လာ3ဘီလီယံကျော်ဖို့အထိရှိလာတယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကသိရပါဗျ။အဲ့ဒီဒေါ်လာ3ဘီလီယံဟာ 2014-2015 ဘဏ္ဍာနှစ်ဧပြီလ1ရက်နေ့ကနေနိုဝင်ဘာလ14ရက်နေ့အထိပုဂ္ဂလိကလုပ်ငန်းရှင်တွေကတင်သွင်းတဲ့စုစုပေါင်းတန်ဖိုးဖြစ်ပြီးအရင်းနှစ်ကထက်1ဘီလီယံကျော်တင်သွင်းမှုပိုခဲ့တာဖြစ်ပါတယ်။ပုဂ္ဂလိကလုပ်ငန်းရှင်တွေကရင်းနှီးမြှုပ်နှံမှုကုန်ပစ္စည်းတွေကိုတင်သွင်းရမှာအခုဘဏ္ဍာနှစ်နိုဝင်ဘာလ14ရက်နေ့အထိဒေါ်လာ 3,455.65 တန်ဖိုးတင်သွင်းမှုပြုလုပ်ထားပြီးအရင်ဘဏ္ဍာနှစ်ကာလတူတင်သွင်းမှုပမာဏကတော့ဒေါ်လာ 2,365.239 တန်ရှိတာကြောင့်အခုနှစ်မှာဒေါ်လာ1ဘီလီယံကျော်ကိုပိုမိုတင်သွင်းမှုပြုလုပ်ထားတာဖြစ်ပါတယ်။ပုဂ္ဂလိကလုပ်ငန်းရှင်တွေဟာရင်းနှီးမြှုပ်နှံမှုအဆိုပြုလုပ်ငန်းတွေကိုမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကိုတင်ပြလျှောက်ထားမှုတွေရှိပြီးမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကပြန်လည်ခွင့်ပြုပေးတဲ့လုပ်ငန်းတွေကိုအကောင့်ထဲပေါ်ဆောင်ရွက်ဖို့ရင်းနှီးမြှုပ်နှံမှုကုန်ပစ္စည်းတွေတင်သွင်းရမှာသက်ဆိုင်ရာအခွန်ကင်းလွတ်ခွင့်နှစ်အလိုက်အခွန်ကင်းလွတ်ခွင့်ရရှိရာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့လုပ်ငန်းတွေမှာပုဂ္ဂလိကလုပ်ငန်းရှင်တွေဝင်ရောက်မြှုပ်နှံဖို့ခွင့်ပြုခဲ့တဲ့ချိန်ကနေအခု2014ခုနှစ်ဇွန်လလကုန်အထိငွေကျပ်4,593 ဘီလီယံကျော်ဝင်ရောက်မြှုပ်နှံမှုပြုလုပ်ထားတာဖြစ်ပါတယ်။နိုင်ငံသားလုပ်ငန်းရှင်တွေနီးတူနိုင်ငံခြားသားလုပ်ငန်းရှင်တွေကလည်းမြန်မာနိုင်ငံရဲ့လုပ်ငန်းကဏ္ဍ12ခုမှာဝင်ရောက်မြှုပ်နှံလျက်ရှိရာ2014ခုနှစ်အောက်တိုဘာလကုန်အထိရင်းနှီးမြှုပ်နှံမှုဒေါ်လာ90ဘီလီယံကျော်အထိရှိလာတယ်လို့သိရပါတယ်။